ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့တဘာဝကြတဲ့အလှတရားတွေကိုပဲကြိုက်တယ်လို့ပြောလာတယ်မြန်မာပြည်ရဲ့တဘာဝမင်းသမီးလို့ခေါ်ဆိုကြတဲ့ဝီလာရီရဲ့အကြောင်းကိုရွေးချယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်များရှင်ဝီလာရီကတော့သူရဲ့အရှိမအနုပညာအလုပ်တွေကိုလုပ်နေတဲ့အမတစ်ယောက်လုံးရှိနေလို့အနုပညာဝါသနာတွေကပို့ပြီးပါခဲ့တယ်လို့ဖြေကြားခဲ့ပူပါတယ်သူကအမှန်တော့တခြင်းဆိုတာကိုဝါသနာပါခဲ့တာတကယ်တကယ်ထူးချွန်သွားတာကတယုတ်ဆောင်အပိုင်းဖြစ်နေတယ်တခြင်းဆိုတာတွေကိုလည်းကြိုက်နှစ်သက်ပါတယ်ဆိုပြီးပြန်ဆိုတင်းတွေကိုလည်းဆိုခဲ့ပါတယ်ဝီလာရီကိုတော့ MRTV ဖုံးမှာပြသခဲ့တဲ့အနှင်းစီဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာရှင်မွေလာနဲ့တွဲဖက်ပြီးတော့စော်နဲ့မော်ဆိုပြီးပရိသတ်တွေကသိရှိခဲ့ပြီးတော့ယခုချိန်ထိနဲ့ရှင်မွေလာနဲ့မောင်နှမတွေလို့သတ်မှတ်နေကြတဲ့ပရိသတ်တွေတောင်မှရှိပါသေးတယ်MRT4 ကတင်မြောက်ခဲ့တဲ့မင်းသမီးတွေထဲမှာတကယ့်ကိုဇက်ကောင်နေရာတွေကိုပဲရိုက်ကူးခဲ့ရပြီးတော့ပရိသတ်ရှင်ဘတ်ထဲကိုရောက်ရှိလာခဲ့တဲ့မင်းသမီးတစ်လက်ဖြစ်ပြီးလက်ရှိထုတ်လင်းပြသနေတဲ့ခင်ခင်ကြီးဇလန်းတွင်းမှာဆိုရင်လေဝီလာရီရဲ့အခန်းတွေပြီးသွားလို့ဝီလာရီအဆောင်စုမြတ်သူစာဝင်ရောက်လာတဲ့အခါမှာတော့ပရိသတ်တွေကဝီလာရီကိုပဲမျှော်လင့်တောင်းတနေကြတာပဲဖြစ်ပါ යි ဒီလိုမျိုးအောင်မြင်မှုတွေရရှိလာတဲ့ဝီလာရီကတော့မြန်မာနိုင်ငံရဲ့မင်းသမီးတွေထဲမှာစံချိန်စံညွန်းနဲ့မပြည့်မီတဲ့မင်းသမီးတအုပ်လို့ပြောရမယ်ဆိုရင်လည်းမမှားပါဘူးအဓိကတော့သူရဲ့အလှပနဲ့ပတ်သက်ပြီးစံချိန်စံညွန်းပြင်ဆင်ထားတာမျိုးတွေမရှိပါဘူးလို့ပြောခဲ့ပါတယ်။သူကတော့မျက်နှာပိုင်းနဲ့ပတ်သက်ပြီးတော့နှာခေါင်းလေးတစ်ခုကိုပဲပြင်ထားပါတယ်။ဘာဖြစ်လို့လဲဆိုတော့သူကသူ့ရဲ့အဖေနဲ့တူရင်မျက်နှာကပြားတယ်ခန္ဓာကိုယ်လည်းပြားတယ်မျက်နှာက၄ဒေါင်လည်းကျတယ်ဒါကြောင့်မလို့နှာခေါင်းကလည်းပြားတာကြောင့်နှာခေါင်းတစ်ခုကိုပဲပြင်ထားပါတယ်။သူများတွေလို့ခွဲစိတ်တာတွေဆေးထိုးတာတွေကိုတော့မလုပ်ရဲပါဘူးကြောက်လေကြောက်ပါတယ်လို့ပြောပါတယ်။နောက်ပြီးတော့သူကတဘာဝဆန်နဲ့အလှတရားတွေကိုပဲကြိုက်ပါတယ်လို့ပြောပြခဲ့ပါတယ်။သူကတော့မြန်မာပြည်မှာဆိုလို့ရှိရင်အနုပညာရှင်တွေအကုန်လုံးကအလှပစံချိန်စံညွန်းနေရှိတယ်။ဒါပေမဲ့သူ့ကိုတော့အဲ့လိုအလှပစံချိန်စံညွန်းနေရနေကွဲထွက်တဲ့တဘာဝမင်းသမီးဆိုပြီးတော့ပြိတ္တတွေရချစ်ကြတယ်။ surgery မလုပ်ဘဲနဲ့ပင်ကိုအတိုင်းထားဖို့အားပေးစကားလာပြောကြတယ်။မင်းသမီးဆိုတော့လှကျင်ပေမဲ့တဘာဝဆန်အောင်ပဲကြိုးစားတယ်လို့ပြောခဲ့ပါတယ်။သူကမိန်းကလေးမို့လို့လှပကျင်တယ်ဆိုပေမဲ့ခွဲစိတ်ပြုပြမှာလှမယ်ဆိုတဲ့အရာမျိုးကိုတော့ကြောက်လင်းကြလို့လက်လဲလက်မခံနိုင်သေးပါဘူးဖြည်းဖြည်းချင်းစမ်းတက်ကြည့်ကျင်တဲ့စိတ်ကလေးတော့ရှိတော့ရှိပါတယ်ဆေးထိုးတာဆိုတာဒါသူ့အတွက်အလွန်ဆုံးပါပဲလို့ပြောပြလာခဲ့တာပဲဖြစ်ပါတယ်ဘာပဲဖြစ်ဖြစ်ပရိသတ်တွေကတော့ဝီလာရီရဲ့အလှကိုလက်ခံထားပြီးသားဖြစ်တဲ့အတွက်သူ့ရဲ့တယုတ်ဆောင် item တွေ character တွေကိုပဲပို့ပြီးတော့သဘောကျနေခဲ့တာဖြစ်ပါတယ်ဇလန်းတွဲတွေတစ်ခုပြီးတစ်ခုမှအောင်မြင်လာခဲ့တယ်ဝီလာရီကတော့ခင်ခင်ကြီးဇလန်းတွဲပြီးမှရှင်မွေလာနဲ့အကြောင်းပြချက်မရှိလို့ဆိုတဲ့ဇလန်းတွဲမှလည်းပရိသတ်တွေရဲ့တကယ်နဲ့အားပေးခြင်းကိုလက်ခံရရှိခဲ့တာဖြစ်ပြီးတော့အခုလက်ရှိအချိန်မှာလည်းတရုတ်ဆောင်ရှင်မွေလာနဲ့အတူတူဇလန်းတွဲတစ်ခုကိုရိုက်ဖို့ပြင်ဆင်နေတာဖြစ်ပါတယ်။ဇလန်းတွဲဒီမှာပဲတကယ်အောင်မြင်လာပြီးတော့ရုပ်ရှင်ကားကြီးတွေအထိရိုက်ကူးသွားနိုင်မလားဆိုတဲ့ဝီလာရီရဲ့အရေးချင်းကိုလည်းပရိသတ်တွေအားလုံးကစောင့်မျှော်နေကြတာပဲဖြစ်ပါတယ်။ MRT4 ကတင်မြှောက်လိုက်တဲ့မင်းသမီးတော်တော်များများဟာရုပ်ရှင်ကားကြီးတွေရိုက်ကူးခွင့်ရရှိခဲ့ပြီးတော့အကယ်ဒမီစုတွေမှာပိုင်ဆိုင်ခွင့်ရရှိခဲ့တာမို့လို့ပရိသတ်တွေရင်မထင်မှာချစ်ကြတဲ့တဘာဝမင်းသမီးလေးဖြစ်တဲ့ဝီလာရီကိုလည်းရုပ်ရှင်ကားကြီးရှိဖို့အတွက်ပရိသတ်တွေကမျှော်လင့်နေကြပါတယ်။လက်ရှိအချိန်မှာတော့ MRT4 နဲ့လက်တွဲထားဆဲဖြစ်တာကြောင့်ရုပ်ရှင်ကားကြီးတွေရိုက်ဖို့မရိုက်ဖို့ဆိုတာကိုတော့ပရိသတ်တွေကဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါတယ်။ဗီဒီယိုကြည့်ရှုနေကြတဲ့ပရိသတ်တွေအနေနဲ့ရောဝီလာရီရဲ့ဘလို့အချက်ကလေးတွေကပို့ပြီးတော့ချစ်ဖို့ကာမီဆွဲဆောင်မှုရှိလဲဆိုတာ comment လေးမှာရှင်းသွားပေးခဲ့ပါဦး။ကျေးဇူးများရှင်တင်ပါတယ်ရှင်။